Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာညနေခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ14ရက်ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะ Okay ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့တိုင်းစစ်ကြီးရှိစစ်ကောင်စီစခန်းကိုပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်နိုင်တဲ့ရုပ်တံလေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့တိုင်းစစ်ကြီးမှာရှိတဲ့စစ်ကောင်စီစခန်းကြာတော့ဖြစ်ပါတယ်เนาะဒီမှာရုပ်တံနဲ့တကွာကျွန်တော်တို့ဖော်ပြထားတွေ့ရပါတယ် Okay ဟာလေးမြန်တော့ခြားကြเนาะကျေဒါစကောက်တိတ်ပိုက်ရရှိပြီးတဲ့အနေထားလေးဖြစ်ပါတယ်နော်ဟုတ်တရှန်စကောက်တိန်စီဘာစကားလဲဘာစကားလဲတရှန်လူရှန်ဘာလဲဘာလဲဘာလီလဲဘာလီလဲအထူးလက်ရင်နဲ့ကောက်ဝဲပါဦးအေးလို့ထပ်ပြေးသွားပြီနော်စခွေးဆရာကြီးဆရာကြီးကဲတော့မသူမှမရှိတော့လေနဲ့ကောက်ရတယ်မရအောင်နော那你家的路线在干嘛不呢我爸爸不用来抢把盘个就上元高买是个盘个上元高买是个盘个的妈爸这咋地就够不呢真疼了呢盘个一些漏下来这些东西我们我出你呢谢谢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 ကဲနောက်ထပ်ပေါ်တော့ကျွန်တော်ခေတ္တကတင်ဆက်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်ဒီကဲစဲရင့်နဲ့ထောက်ပံ့ရေးပစ္စည်းတွေရအောင်ချိတ်ဆက်ရမယ်ဆိုပြီးပြောဆိုလာပြန်တယ်လို့သိရပါတယ်စတင်မလ73ရက်နေ့ဖြစ်တဲ့မနေ့ကပဲနေပြည်တော်နဲ့အနီးတစ်ဝိုက်ကရေကြီးမှုကြောင့်ပျက်စီးတဲ့နေရာတစ်ချို့ကိုအကြမ်းဖက်မင်းအွန်လိုင်းကတွားကြည့်တဲ့အချိန်ပြည်ပနိုင်ငံတွေကကူညီကဲစဲမဲ့ထောက်ပံ့ရေးပစ္စည်းတွေရအောင်ချိတ်ဆက်ရမယ်ဆိုပြီးပြောတော့တာဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့နိုင်ငံတော်ရေကြီးမှုဒဏ်ကြုံနေရတဲ့မြို့နယ်တွေဟာရမဲသိန်းပြမနာတောင်ကူတဒဦးနေပြည်တော်တက်ကုတ်ဇေယျသီရိမြဝတီတာချီလေးဘကုစတဲ့မြို့နယ်တွေအပါအဝင်နိုင်ငံတော်မြို့ပေါင်း30ထက်မနည်းမှာရေကြီးမှုတွေကြုံရပြီမဲ့အကြံဖက်စစ်ကောင်စီကတော့ထိထိရောက်ရောက်ကူညီပေးနိုင်တာမျိုးမရှိပဲပြည်ပနိုင်ငံတွေကပေးမယ်ကယ်ဆယ်ရေးပစ္စည်းတွေရဖို့ကိုပါတောင်းခိုင်းနေပြီလက်တွေ့မြေပြင်မှာတော့ပြည်သူတွေအချင်းချင်းသာကူညီမှုတွေလှုပ်ဆောင်နေရတယ်လို့သိရပါတယ်ခင်ဗျဒီစစ်ကောင်စီကကူညီလို့ဆိုတာမရှိပါဘူးနော်သူတို့ဟန်ရေးပြပြီးတော့ဒီနေပြည်တော်တဝိုက်နားမှာဓာတ်ပုံခဲ့တာပဲရှိနော်တစ်ဖက်မှာတော့အကြံဖတ်စစ်ကောင်စီကနိုင်ငံတော်ရေးကြီးမှုတွေဖြစ်နေတဲ့အချိန်လာရှုံမျိုးနယ်နဲ့ဆက်ဆက်နေတဲ့နံပိုင်းကျေးရွာကိုလေရင်နဲ့လာပြီးဘုံကျဲမှုအတွေ့အရသာပြည်သူ၅ဦးသေဆုံးသွားခဲ့ရပြီး၈ဦးဒဏ်ရာရထားတယ်လို့ MNDAA ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်စက်တင်ဘာလ17ရက်နေ့ဖြစ်တဲ့မနေ့ကပဲကဲသူတို့လေရင်နဲ့ဘယ်ရောက်နေကြလဲနော်ရေးကြီးမှုတွေဖြစ်နေတဲ့အချိန်အကြံဖတ်စစ်ကောင်စီတပ်ကလာရှုံမျိုးနယ်ဆက်ဆက်နေတဲ့နံပိုင်းကျေးရွာကလူနေအိမ်တွေကိုလေရင်နဲ့လာပြီးဘုံကျဲတက်ခိုက်သွားတယ်ဆိုပါတယ်အဲ့ဒီမှာစစ်ကောင်စီတပ်ရဲ့လေရင်ကကျဲချလိုက်တဲ့ဘုံသီးတွေဟာအပြစ်မဲ့အရသားတွေရဲ့နေအိမ်တွေပေါ်ကိုကြောက်ရောက်ပောက်ကွဲသွားပြီးပြည်သူ၅ဦးသေဆုံးသွားခဲ့ရတဲ့အပြင်နောက်ထပ်ပြည်သူ၈ဦးကဒဏ်ရာတွေရထားတယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဒီတခါကချင်ပြည်နယ်ဘက်မှာလေဖားကန်မြို့နယ်စိုင်းတောင်ရက်ကွက်ကလက်ကီမန်ဟိုတယ်အတွင်းတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ပြီးဟိုတယ်နောက်ကျောမာယောဟိုတယ်အပြင်မှာပါအလောင်းတွေကိုစွန့်ပစ်ထားတယ်လို့ဒေသခံဒင်းရင်မြင့်နဲ့ KIA ဒင်းရင်မြင့်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်လက်ရှိစိုင်းတောင်မှာ KNP ရဲ့မဟာမိတ်ပူးပေါင်းတပ်တွေနဲ့အချင်းဖက်စစ်ကောင်စီတပ်အကြတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတာဖြစ်ပြီးစိုင်းတောင်ရဲစခန်းကိုလည်းတော်လန်ကြီးတပ်တွေကသိမ်းပိုက်ထားလိုက်ပြီဖြစ်ပါတယ်။အဲဒီလိုတိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်မှာပဲအချင်းဖက်စစ်ကောင်စီတပ်သားတွေဟာ Lucky Man Hotel ဒဲကိုဝင်စီးတဆွဲတဲ့အချိန်လမ်းမှာတွေ့တဲ့ပြည်သူတွေကိုပြစ်တက်ခဲ့ပြီးဟိုတယ်ရှေ့မှာလည်းသူတို့ပြစ်တက်ထားတဲ့ပြည်သူတွေရဲ့အလောင်းတွေရှိနေသလိုဟိုတယ်နောက်ကျောဘက်မှာလည်းသူတို့ဖမ်းဆီးတပ်ဖြတ်လိုက်တဲ့ပြည်သူတွေရဲ့အလောင်းတွေကိုစွန့်ပစ်ထားပြီး
ဟိုတယ်ထဲမှာလေအဖမ်းခံထားရတဲ့ပြည်သူတွေရှိနေသေးတယ်လို့ဒေသခံလို့ရနော်ဒီကပြောထားပါလေအခုဆိုရင်စိုင်းတောင်ပဝင်းချင်းမှာတွေ့ရတဲ့အလောင်းတွေဟာ36လောင်းအထိရှိနေပြီကဲမနေဘူးနော်အဲ့ဒီထဲမှာစစ်သားတွေရဲ့အလောင်းက10လောင်းပါတယ်လို့လက်ရှိမှာလဲစိုင်းတောင်မှာရှိတဲ့ပြည်သူတွေရဲ့နေအိမ်တွေကိုအကြက်ဖက်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မိရှို့ဖျက်ဆီးနေပြီတပကား KIA PD ရဲ့မဟာမိတ်ပူးပေါင်းတပ်တွေကတော့အဲ့ဒီစိုင်းတောင်မှာရှိတဲ့အကြက်ဖက်စစ်ကောင်စီတပ်သားတွေကိုအပိတိုင်ရှင်းလင်းဖို့အတွက်ဆက်လက်တိုက်ခိုက်ခြေမုံနေတယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်စစ်ကောင်စီရုပ်မှာချက်ကတော့နော်ပြည်သူတွေတစကံလောက်ထားနော်ဟုတ်ကဲ့ကျွန်တော်တို့ဒီခါမှာတော့နော်ကျွန်တော်တို့ဒီပြည်သူစစ်ကောင်စီကနေခွဲထွက်ပြီးတော့နော်ပြည်သူနဲ့ပြန်ပြီးပူးပေါင်းလာတဲ့ဒီ JFU ပြည်သူစစ်ကောင်းခပြည်သူစစ်စိန်ကျော့ပြည်သူစစ်ဆိုတဲ့ဒီပြည်သူစစ်၃ခုရဲ့အကြောင်းလေးပေါ့နော်ကျွန်တော်တို့အခြေချုပ်လေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်တက်စပို့ချုပ်တွေဟာပြည်မဒေသမှာသူတို့ရဲ့စင်အားကိုဒုရဲကြီးမစွာအထိုင်ချထားပြီးတောင်နှန်းဒေသတွေမှာလည်းသက်ဆိုင်ရာလူမျိုးတွေအလိုက်ပြည်သူစစ်လက်နက်ကိုင်အဖွဲ့တွေဖြစ်သူရဲ့ဩဇာအာဏာကိုတိစောက်ခဲ့ကြတာပါကွန်ဂရက်ရှိမှာဆိုရင်တော့ပြည်သူစစ်အင်အားတွေအဲ့ဒီထက်ပိုပြီးများလာနိုင်ခြင်းရှိပါတယ်2022ခုနှစ်စစ်အာဏာသိမ်းမှုအပြီးမဘာသာကိုရော်တွေဦးဆောင်ပြီးပြူစောတိလူအမည်ရတဲ့လက်နက်ကိုင်အဖွဲ့တစ်ခုပေါ်ပေါက်လာခဲ့ပါတယ်စစ်ကောင်းဆောင်တွေကတော့ပြည်သူစစ်လူတရားဝင်ကောင်းစင်တက်ပြောကြားခဲ့တာမျိုးမရှိခဲ့ပေမဲ့စစ်တပ်နန်းတွေပေးတာလက်နက်တွေတက်ဆင်ပေးတာနဲ့စစ်ကြောင်းထိုးတဲ့နေရာမှာနေကန်လမ်းပြအဖြစ်တာဝန်ယူပေးပြီးစစ်ကောင်းစီတပ်သားတွေနဲ့အတူလှုပ်ဆောင်လေးရှိပါတယ်နိုင်ငံတော်ဝန်မှာရန်ကုန်မန္တလေးတို့လိုမြို့ကြီးပြကြီးတွေအပါအဝင်စကိုင်းမကွေးတိုင်းတို့မှာပြူစောတိအဖွဲ့ကလှုပ်ရှားနေတာဖြစ်ပါတယ်အနာသိန်း၃နှစ်ကျော်ကာလအတွင်းစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့အများစုကစစ်ကောင်စီနဲ့ပူးပေါင်းပြီးအာဏာရှင်ဆန့်ကျင်တဲ့ဒေါ်လန်ရေးတပ်တွေကိုတိုက်ခိုက်တဲ့နေရာမှာပါဝင်ကူညီပေးခဲ့ကြပါတယ်။အဲ့ဒီတည်းကအချိန်နည်းမျိုးမျိုးကြောင့်ဒေါ်လန်ရေးအင်အားစုတွေဘက်ကိုလူသီးရှင်ကြားဖက်ပြောင်းခဲ့တဲ့ပြည်သူ့စစ်အဖွဲ့တွေဟာလက်ချိုးရည်တွက်ရလာအောင်နေပါပါတယ်။ကျေပြူပြည်သူ့စစ်ကောင်းခါပြည်သူ့စစ်နဲ့စိန်ကျော့ပြည်သူ့စစ်အဖွဲ့တွေဟာစစ်ကောင်စီပေးတဲ့ငွေကြေးအခွင့်အရေးစတဲ့အကျိုးမြတ်ရယူလိုမှုတွေကိုဆွန့်လွတ်ပြီးအနာရှင်ကိုကြောက်ခိုင်းခဲ့ကြတာပါစစ်ကောင်စီကိုပြန်တိုက်မဲ့ကျေပြူပြည်သူစစ်စစ်ကောင်စီကိုပြန်တော်လှန်တိုက်ခိုက်သွားတော့မယ်လို့ပထမဆုံးလူသိရှင်ကြားကြေညာခဲ့တဲ့အဖွဲ့ကတော့ကရင်ပြည်အမျိုးသားစည်းလုံးညီညွတ်ရေးအဖွဲ့ KNSO လို့ခေါ်တဲ့ကျေပြူပြည်သူစစ်အဖွဲ့ဖြစ်ပါတယ်အခုနှစ်ဧပြီလပိုင်းအတွင်းမှာစစ်ကောင်စီဟာ KNSO ဌာနချုပ်ရုံးအခြေပြုရာခဲမဖြူကြေးရအတွင်းကိုလေရင်နဲ့ပုံကျဲတာတွေမော်စီဒေတာခန်တွေနေထိုင်ရာကြေးရတွေတဲကို short time တုံးတွေဖြစ်ခတ်တာတွေပြုလုပ်ခဲ့တာတွေကငင်းချင်းရေကိုဖျက်ဆီးလိုက်တာဖြစ်တယ်လို့ကြေညာချက်ထုတ်ခဲ့တာပါအဲ့ဒါကြောင့် KNSO အနေနဲ့အာနာသိန်းစစ်ကောင်စီကို KNDP အတွင်းမှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေနဲ့အတူပူးပေါင်းကစစ်အာဏာရှင်ကြားဆုံးရေးနဲ့အာဏာရှင်ဟူသမျှချုပ်ငင်းရေး Federal Democracy ရရှိရေးအထိပါဝင်တော်လှန်သွားမယ်လို့ဆိုခဲ့ပါတယ်ဖားဆောင်မြို့နယ်မော်စီဒေတာအစီအစိုက်တဲ့ KNSO ဟာ2002ခုနှစ်နိုဝင်ဘာ9ရက်မှာမြန်မာစစ်တပ်စစ်အစိုးရတို့နဲ့အပြည့်အငင်းချင်းရေးယူခဲ့ပြီးအားနဲ့အကြမှာကျေပြူပြည်သူစစ်အဖြစ်အတွင်ကူပြောင်းခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ကရင်ပြည်နယ်အတွင်းမှာရှိတဲ့ဒေါ်လန်အင်အားစုတွေနဲ့လက်တွဲကစစ်ကောင်စီတပ်ကိုတိုက်ခိုက်လျက်ရှိနေပါတယ်။မူရစေနမဲပြန့်တဲ့ကောင်းခါပြည်သူစစ်အင်အားကြီးလက်နက်ကန်တွေကတခုဖြစ်တဲ့ကောင်းခါပြည်သူစစ်ဟာအခုနှစ်အစပိုင်းမှာကစင်လွတ်လပ်ရေးတပ်မတော် KIAC ဗက်ပြောင်းခိုးလုံသွားခဲ့ပါတယ်။ကောင်းခါပြည်သူစစ်ဟာအရင်က KIA တပ်မဟာလေတပ်ဖွဲ့ဝင်တွေဖြစ်ခဲ့ပြီး1997မှာခွဲထွက်ခွာနဝတစစ်အစိုးရနဲ့ပူးပေါင်းသွားခဲ့တာပါစစ်အစိုးရဟာသူတို့ကိုကချင်တိုင်းရင်းသားများတိုးတက်ရေးနဲ့လုံခြုံရေးတပ် KDA အဖြစ်သတ်မှတ်လိုက်ကရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသ9အဖြစ်အမည်ပေးခဲ့ပါတယ်အဲ့ဒီနောက်ပိုင်း2009ခုနှစ်စက်တင်ဘာလမှာပြည်သူ့စစ်တပ်ဖွဲ့အဖြစ်ထည့်သွင်းလိုက်ပြီးကောင်းခပြည်သူ့စစ်ဌာနလို့ဖြစ်လာခဲ့ပါတယ်အရခတက်တော်အေးရင်နဲ့မူရစေဝါရောင်းဝယ်ဖောက်ကားနေတယ်လို့ဆွဆွဲချက်နဲ့2020မှာမြန်မာစစ်တပ်ကကောင်းခပြည်သူ့စစ်ကို3လကြာစစ်စင်ရေးလှုပ်ဆောင်ခဲ့ပါတယ်စစ်စင်ရေးတွေအပြီးမှာတော့ကောင်းခပြည်သူ့စစ်ကလက်နက်တွေအနှံ့နာကိုမတ်လ24ရက်ကနေ26ရက်နေ့အထိပြုလုပ်ခဲ့ပြီးမတ်လ31ရက်နေ့နဲ့ဧပြီ1ရက်နေ့တွေမှာလက်နက်မျိုးစုံ48လက်ထပ်မံအနှံ့ခဲ့ပြီးလက်နက်ပေါင်း 2000 နီးပါးအနှံ့ခဲ့ရပါတယ်အင်အားလျော့နေသွားပေမဲ့အာနာသိမှုနောက်ပိုင်းမှာလည်းလက်နက်ကိုင်အဖွဲ့တစ်ခုအဖြစ်ဆက်ရှိနေခဲ့ပြီးမြောက်ပိုင်းညီနောင်၃ဘွဲ့ရဲ့10/29စစ်စင်ရေးပထမလှိုင်းကာလဇန်နဝါရီလအတွင်းမှာပဲ KIA နဲ့ပြန်လည်ပူးပေါင်းသွားခဲ့တာဖြစ်ပါတယ်။တနှစ်အကြာမှာစစ်ကောင်စီနဲ့လန်ခွဲခဲ့တဲ့စင်ကြော့ပြည်သူစစ်14နှစ်အကြာမြန်မာစစ်တပ်နဲ့အတူရပ်တည်ခဲ့တဲ့စင်ကြော့ပြည်သူစစ်အဖွဲ့ဟာလည်းမိခင်အဖွဲ့အစည်းဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSAC ပြည်လဲပူပေါင်းလာခဲ့ပြီးဖြစ်ပါတယ်။2009ခုနှစ်ကာလတွေမှာစစ်ဘုတ်ချုပ်တွေကအပြစ်ရထားတဲ့တိုင်းရင်းသားတပ်တွေကိုလက်စားဆောင်တပ်ဖြစ်ဖွဲ့စည်းဖို့ကမ်းလှမ်းခဲ့ပြီးရှမ်းပြည်တပ်မတော် SSA တပ်မဟာတပ်ကညှဉ်းဆန်းခဲ့က SSPP လက်နက်ကိုင်တပ်အဖြစ်ပြောင်းလဲရည်တည်ခဲ့ပါတယ်။
မိုင်းခင်းမြို့နယ်မှာလှုပ်ရှားနေတဲ့ဓမ္မဟာတုံးကတော့ကမ်းလှမ်းချက်ကိုလက်ခံခဲ့ပြီးစိန်ကြောပြည်သူစစ်ဖြစ်ရည်တည်ခဲ့တာအခုနှစ်စက်တင်ဘာလအထိပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာ10ရက်မှာစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမြန်မာရှမ်းပြည်မြောက်ပိုင်းကိုသွားကပြည်သူစစ်အဖွဲ့9ဖွဲ့နဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။သူ့ကိုဆက်လက်တစ်ဆာခံဖို့စီယုံရေးဆင်းခဲ့တာလို့လည်းသိရပါတယ်။ခေါ်ယူတွေ့ဆုံခဲ့သူတွေထဲမှာစိန်ကြောပြည်သူစစ်ကောင်းဆောင်လွဲမောင်လည်းပါဝင်ခဲ့ပြီးနမ်ခမ်းမြို့မှပြည်သူစစ်ကောင်းဆောင်အိုက်ဆန်ပန်စဲပြည်သူစစ်ကောင်းဆောင်ကျော်မြင့်မန်ပန်ပြည်သူစစ်ကောင်းဆောင်ဆိုင်မွန်စိန်ကြော့ပြည်သူစစ်ကောင်းဆောင်လွယ်မောင်မုံစီပြည်သူစစ်ကောင်းဆောင်ဆိုင်မွန်နဲ့ချင်းပါချမ်းပြည်သူစစ်ကောင်းဆောင်ခင်မောင်လင်းတို့လည်းပါဝင်ခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာ5ရက်မှာတော့ရာနဲ့ချီတဲ့စိန်ကြော့ပြည်သူစစ်အဖွဲ့ဝင်တွေဟာ SSPP ဌာနချုပ်ရှိရာဝမ်ဟိုင်းကိုရောက်လာပြီးပြန်လည်ပူးပေါင်းခဲ့တယ်လို့သိကြပါတယ်။ပြန်လည်ပူးပေါင်းတဲ့အခမ်းအနားကို SSPP ဥက္ကဋ္ဌကိုယ်တိုင်ကကြိုးဆိုခဲ့ပြီးလက်အောက်ခံအဖြစ်ပြန်လည်လက်ခံခဲ့တာပါ။2029စစ်စင်ရေးကြောင်ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီရဲ့ဩဇာကျဆင်းလာခဲ့ကမင်းအောင်လှိုင်နဲ့တွေ့ဆုံအပြီးတစ်နှစ်အကြာမှာတော့စိန်ကြော့ပြည်သူစစ်အဖွဲ့ဟာစီကိုကြောခိုင်းခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရေဘေးနဲ့ပတ်သက်ပြီးတော့ဗောနော်ဒီဘောမတွေဖတ်ပါလဲဗောနော်ဒီတော်တော်လေးတွေ့နေရတဲ့တစ်ခုကဘာလဲဆိုတော့တို့ကဒီနိုင်ငံရေးပါတီတွေဗောနော်ဒီရေဘေးမှာမကူကြဘူးဆိုရင်မှတော်တော်လေးအော်နေတာဖြစ်ပါတယ်နော်မနေ့ကဆိုရင်လည်းကြောင်မင်းကအော်ခဲ့ပါတော့ခုဆိုရင်လည်းကြော်စုပ်ဘလို့ကိုလဲဆိုတော့တစ်ချက်လောက်ကြည့်ကြအောင်နော်ကဲသမားတွေတော့မတွေ့ဘူးဒီမှာတက်ကတာအဖွဲ့တွေရောမိသက်တွေရောဒီမှုကလေးအဖွဲ့တွေရောအဖိုးကြီးတွေရောတွေ့တယ်နိုင်ငံသမားတွေမတွေ့ဘူးနိုင်ငံသမားတွေဘယ်ရောက်နေလဲမတွေ့ဘူးကျွန်နိုင်ငံသမားတွေလိုက်ချာတွေ့တယ်တက်ကအဖွဲ့တွေရဲ့တက်ရဲ့ကျွန်တော်တို့ဒီဘက်ကလူမှုကြီးအဖွဲ့တွေရဲ့မိသက်တို့အဖိုးကြီးတွေပေါ့ဗျာအဖိုးကြီးအစားဝက်ပေါင်းတွေဝင်လောက်နေရတယ်ကျွန်တော်နိုင်ငံသမားတွေတော့မတွေ့ဘူးကျွန်တော်မတွေ့တာလားသူဘယ်ပြောင်းနေရလဲမသိဘူးဧကနာကဘောရေးဆိုမှကြောက်လို့နေတူပါလားကဲဘောရေးဆိုမှကြောက်လို့နိုင်ငံသမားတွေမတွေ့ဘူးဆိုတော့သူက online မှာဖြန့်တာပါနော်နိုင်ငံသမားတယောက်ဖြစ်တဲ့ဒီဘူလလဆိုပါနော်ဘူလလဆိုရလဲသူတို့ထီတော့မခံနိုင်ဘူးပေါ့နော်အဲ့ဒါဘယ်လိုပြန်ပြောထားလဲဆိုတော့တစ်ချက်လောက်ကြည့်ကြအောင်နော်တော်တယ်ဟိုမှာကျော်မျိုးမင်းတို့စပြီကျော်စိုးဦးတို့ကပါတီတွေမတွေ့ဘူးတဲ့ဘာဖြစ်နေတာဖြစ်ကဲစေးကြီးမလုပ်ဘူးကဲနော်ဘောမရောက်ကြတာအဲ့လိုပဲနော်အော်ဖေးစရာမရှိဘူးချင်းချင်းကိုက်ကိုက်နေကြပါတော့နော်တို့လည်းဟုတ်လားကျွန်တော်တို့ကတို့ရှိမှပါတီဝတ်စုံကြီးဝစ်ပြီးတော့မှရေသံဘူးကတ်ကြီးထမ်းခင်ကုန်းပြအမလားအဲ့ဘသူကပြောကျွန်တော်ဒီနေ့ညနေကျွန်တော်နတ်ပြန်ကြတက်ကုန်းမှာကျွန်တော်ဓမင်းနေဟင်းနေချက်ကျွေးမလို့အကုန်လုံးပြန်လာတွေ့နေတာဘုံရရှိပြီအဲ့ဒါပဲသူကတော့ပါတီဥက္ကဋ္ဌဥက္ကဋ္ဌကြီးကလည်းဒီကုလားဆိုခဏလာခဲ့ပါဦးလားကျွန်တော်အေးလွားတယ်ဒီထဲမှုတွေကဗာပြားရေးကြည့်လို့လည်းဟာတဲ့တို့ကောင်တွေလုံနေတာတွေကိုကျော်စိုးဦးတို့ကျော်မြုံမင်းတို့ကမတည်ဦးဖြစ်နေတယ်ကွာဟာလို့ကျွန်တော်ပြောလိုက်ဘာရဲ့အဲ့ဒီကောင်တွေဟာဟာကြည့်တာအဘတို့ပဲရှိတာလို့လည်းကောင်မကောင်းကြည့်ဘူးရှင်းရနော်ကယူဆိုင်မနေနဲ့ကိုယ့်လူကိုလုပ်မယ်လို့ကျွန်တော်တို့ပြောလိုက်တယ်မဟုတ်လားကျွန်တော်တို့ကသူတို့ရှေ့မှာဖိန်ကုန်းပြီးတော့ပါတီဝတ်စုံကြီးဝတ်ပြီးတော့မှာဒီသာမူကြီးထမ်းပြအမလားလာကြည့်လေကျွန်တော်ကေတာခင်ဗျာတစ်ပင်ဘွားလူရှိရောက်ပါတယ်ကျန်တာပြောနေတယ်နောက်တစ်ခါကလေးလေးနှစ်ယောက်အမေရတဏီယာအဖေရတဏီယာအဲ့ဒါကိုပေါင်းစည်းပေးနိုင်တယ်ဒါမျိုးတွေကျွန်တော်လုပ်တယ်နော်နောက်တစ်ခါဣမနာဘောမရယ်နော်ရှောက်ပြီးတော့ပြောတာလင်းလင်းမောင်သူအထုတ်တထုတ်ရရေတွေကမျောလာတော့ကေစဲကြီးလို့ရင်းတော့အဲ့ထုတ်တမရွှေရီပါပတ်စံပါယာကြီးပဲတတောင်းတာအုံတီရောရွှေရောအင်ကရံရောဟလာဟုတ်မှတ်ပုံတင်ရောအဲဒါကပုံစံ66တီရောခါအတော်ပဲအဲ့မှာလိပ်စာပါတယ်ဆိုအဲ့ဒါနဲ့လိုက်ပြီးရောအေးချာချာအပ်ရအပ်ကဲနော်အပြောရတော့မော်နေပါနော်ဟုတ်လားမဟုတ်လားတော့မသိဘူးနော်အဲ့တော့သူတို့ဘက်ကဘယ်လိုပဲပြောပါနော်သူတို့အချင်းချင်းကတော့တော်တော်လေးကိုအဆင်မပြေတာတွေ့နေရပါနော်အဲ့တော့ဒီဇဘောဟာလည်းဘယ်လိုမျိုးသူ့ကိုဟောင်းထားလဲဆိုတော့တစ်ချက်ကြည့်ကြည့်အောင်နော်။ပဲတွေ့တာပဲ။ तू ကနိုင်ငံခေါင်းဆောင်လေဗျာလက်ရှိက။ဒါလူလာဟိုလာရမယ်တွေ့ဖို့တွေ့ရမယ်။လုံးတင်တာကိုလုတ်ကိုလုတ်ပေးရမယ်ဆိုတော့ကျွန်တော်တို့သိ။နော်။အဲ့တော့ပါတီအနေနဲ့ကတော့ဟို
ဥက္ကရာကြီးကိုယ်တိုင်ထွက်လာပြီးတော့မှဒါမျိုးတွေလောက်တာကိုကျွန်တော်တို့တွေ့တယ်အဲ့တော့ဒီဘူးလက်လှဆွေကခြားပြီအကျိုးဆုံးတို့ကြုံမျိုးမင်းတို့ဆိုတာကတော့ခမည်းတော်ရင်ခမည်းတော်ကျွန်တော်တည့်ပြောမယ်နော်ရင်မကုန်ဘူးတော့ဟိလည်းမတက်ဘူးခင်မယားနဲ့ကြုံမျိုးမင်းတို့ကျော်ဆိုးဦးတို့ဆိုတာအဘမို့လို့ကြည်တာဆိုတဲ့ကကျွန်တော်တို့ကမကြည်ဘူးဒီကောင်လေးကပြောမှာမဟုတ်ဆိုတဲ့ခမည်းကတိုင်းပြည်အပေါ်မှာဒီလောက်ကိုကျော်မျိုးမင်းတို့ကိုကျော်ဆိုးဦးတို့ကတိုင်းပြည်ပေါ်မှာဒီလောက်တည်င်းအရာနော်သုံးသက်ချက်ဒီပြည်သူလူထုကိုရှေ့ဆောင်လမ်းပြပြီးတော့မှအမားအမှန်တွေကိုခွဲခြင်းစိတ်ဖြာပြီးတော့မှအမားအမားအမှန်အမှန်အလေအလက်လမ်းစဉ်အလေလမ်းစဉ်တိအောင်ချပြနေတဲ့လူတွေကိုအားလုံးအတူတူပဲမကြည့်ကြည့်ပေါ့ခင်ဗျားမကြည့်တာတဲ့ခင်ဗျားအဘဥခင်ယူဒီကောင်းနေတဲ့တင်းကိုအဘပဲကြည့်တာပါဘာညာဆိုတော့ခင်ဗျားဘာလဲခင်ဗျားအချောက်ကြီးလားဘူးလက်လားဆိုရင်ခင်ဗျားပြောတော့စစ်သားဆိုခင်ဗျားစစ်သားသိမရှိဘူးခင်ဗျားတို့ဒဲပြောတာတော့ကျုပ်ကခင်ဗျားကျုပ်စောက်ကြည့်လည်းမဆိုင်ဘူးအဲ့တော့ဘူလလဆရာဘာပြောပေါ့နော်သူ့အနေနဲ့သူဆိုရင်တော့သူ့အနေမှာသူဆရာကြီးပေါ့နော်ဒီကလေးမျိုးတောင်ခင်ရန်ဘက်ပါပေါ့နော်အဲ့တော့ဒီလူမျိုးလူကိုသူပြန်ပြောရည်ဆိုကြတယ်ကဒီဇော်ဘုံရဘာပြောပေါ့နော်သူ့မှာအထောက်အမရှိလို့ပေါ့နော်အဲ့တော့ကြောင့်သူပြန်ပြောရည်တာပေါ့ရှင်းလားခင်ဗျားတို့ခင်ဗျားမှန်ခင်ဗျားဟိုကိုဂျိုးအတ္တနဲ့ကိုရဲ့အရာကိုထိကြိုက်လာတာကိုခင်ဗျားကပြောရမှာကအဘသူတို့ကတော့တခြားပါတီတွေကိုပြောတော့ကျွန်တော်ကိုကိုကြီးကိုလည်းပြောမှာကျွန်တော်စဉ်းစားနေရတာဟုတ်ကိုကိုကြီးကိုကျွန်တော်ကပြောမှာအဲ့လိုမျိုးဘောနောဥပရိယုတ်ရီကိုကအစဘောနောတိုင်းပြည်အတွက်ပါတီခေါင်းဆောင်တယောက်လည်းမဖြစ်တဲ့နဲ့ဒီပြည်သူပါတီကကိုကိုကြီးလိုခေါင်းမျိုးတွေကျွန်တော်ကပြောမလို့ချိန်နေတော့ရှိသေးတယ်အခုအဲ့ရတယ်ဝင်လာဒီဘူးလက်လှဆွေရခင်ဗျားဖာမခင်ဗျားမိမမဆန်နဲ့ဗျเนาะယောက်ျားကယောက်ျားစကားပြောရတယ်ကိုကျော်စိုးတို့ကိုကျော်မျိုးမင်းတို့မှာသူတို့ရဲ့တက်ကက်တွေသူတို့ရဲ့ရည်ရွယ်ချက်တွေပါအဲ့ဒါကိုခင်ဗျဥက္ကင်ကြီးဆိုတာဗျာလောကမာရီရောဒီရဲချုပ်တွေရောနောက်ဆုံးကြီးဒီကြံ့ခံရေးဥက္ကဋ္ဌတွေရောဖြစ်လာခင်ဗျဥက္ကင်ကြီးကဒီလိုပြောလိုက်တာ ਨੇ ခင်ဗျားကကျော်မျိုးမင်းတို့ကျော်စိုးတို့အဘမလို့ကြည်တာပါဖြစ်တယ်ညာဖြစ်တယ် ਨੇ ခင်ဗျယောက်ျားမဟုတ်ဘူးလားခင်ဗျဟောပါလေတိုင်းပြီမှာဟမ်နာဇာကတက်မတော်ကကိုဦးစီချုပ်ဒေါ်စုကြည်ကိုအာဏာထိန်ပြီးတော့မှထွက်လာပြီးတော့မှဝရမ်းပြေးဘွားနဲ့ထွက်လာပြီးတော့မှအခုကြမှာပြည်တော်စုကြံ့ခိုင်နေဖွံ့ဖြိုးရေးအသင်းမှာတနေရာယူပြီးတော့မှကျုပ်တို့မျိုးတော်ခမ်းမရှိမှဟောပြောပွဲလာလို့တဲ့နောင်တော်လေးတို့နဲ့ဟောပြောပွဲလာလို့တဲ့အချိန်ကြမှာဟိုလူကိုမကြီးတက်ပြီးဒီလူကိုမကြီးတက်ပြီးခမားရောပါကောင်းမလို့ဟုတ်လားခဏလေးပြည်သူတွေကပြည်သူပဲမဟုတ်ဘူးလားခမားကပြန်ပြောရမှာအဘဒီကလေးတွေကတိုင်းပြည်အတွက်နိုင်ငံအတွက်လူမျိုးအတွက်အရေးပါအရာရောက်တဲ့ကလေးတွေပါ သူတို့လှုပ်ပေးနေရှာပါတယ်သူတို့မှာကြံတဲ့ပါတီတွေကိုမပြောဘူးဆိုရင်မကောင်းဘူးလေခင်ဗျားတို့ပါတီဥက္ကင်ကြီးကိုယ်တိုင်လှုပ်နေတာကိုလူတိုင်းမြင်တယ်လေကဲဒါကတော့နော်သူတို့မှာပေါ်ပအချင်းချင်းပြန်ကိုက်နေတဲ့အနေအထားဖြစ်ပါတယ်နော်အဲ့တော့သူတို့ကတော့ဘာပဲပြောသူကနေသူအာနာအတွက်ဆိုရင်တော့အချင်းချင်းကိုက်ဖို့လည်းဝင်မလေးကြတဲ့လူတွေဖြစ်ပါတယ်နော်တွေ့ကဲနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီဆေးရည်တွေလွတ်တဲ့ဟာတွေပတ်သက်ပြီးတော့ပေါ့နော်ဆေးရည်လွတ်တာတွေးတွေးတိုင်းမဟုတ်ဘူးပေါ့နော်အာဒီစပားခင်းတွေအတွက်ရည်လိုတော့ရည်မလွတ်ခဲ့တဲ့ဆေးတွေရပေါ့နော်ဒီရည်ကြည့်တဲ့အချိန်ကျမှဘယ်လိုဘလောက်ဘာချုပ်ဆေးတွေဖောက်ချရလဲပေါ့နော်အဲ့ဒါတွေသုံးသက်ထားတဲ့ဒီဆယ်လမစ်ကျော်ပြီးတော့ကြည့်အောင်နော်တစ်ချက်လောက်နောက်တစ်ချက်ကစပားဆိုင်တောင်သူတွေအတွက်တော့ဆေးရည်တွေလွတ်မပေးဘဲဒီအချိန်ကျမှရည်ရဲ့ရှိရှိအကျံစီစိုးနဲ့ဖောက်ချပြီးနေပြည်တော်ကိုခံစစ်ပြင်တဲ့နေပြည်တော်ကိုလမ်းတွေဖြတ်တောက်တဲ့အခြေအနေမျိုးတွေလောက်တာလားဆိုတာကျွန်တော်တို့တွေးဆလို့ရပါတယ်အဓိကစစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေမှာမှကွက်ပြီးကြီးကြီးကျယ်ကျယ်ရေကြီးနေတာတွေ့ရပါတယ်ဒီရေကြီးမှုကိုလည်းစစ်ကောင်စီနဲ့စစ်ကောင်စီလော်ဘီမီဒီယာအတိုင်းဝိုင်းတစ်ခုလုံးကပါတီပေးမှုမှလုံဆောင်ခဲ့ခြင်းမရှိပါဘူးအခုမှသာလူမြင်ကောင်းအောင်ထပြီးတော့ဟွာလီလူပြချိန်မျက်စီလောက်မြုပ်တာမြုပ်တဲ့ရေလေးမှာဟန်ပြလုံနေတာလောက်ပဲကျွန်တော်တို့တွေ့ရဆိုတော့ကျွန်တော်တို့ချုပ်ပြီးသုံးသက်ရရင်လက်ရှိရေကြီးနေတဲ့ဒေသတွေအားလုံးမှာစစ်ကောင်စီထိန်းချုပ်ထားတဲ့အဓိကနေရာတွေကြီးပဲဖြစ်နေတာ
အဓိကနေပြည်တော်တို့တထားဘူးเนาะကျွန်တော်ကြောက်စေတို့ဒီနေရာတွေဖြစ်နေခြင်းအဖြစ်တဘာဝတရားကြီးဟာမင်းအောင်လိုက်ဖက်စစ်တက်ကိုအချက်ပေးနေတာလို့ကျွန်တော်တွေးမိပါနောက်တစ်ချက်ကရေကြီးတို့စေရင်ဖောက်ချမှုဟာစစ်တပ်ရဲ့တမင်တကာရုံမာတဲ့အကြံစီလားဆိုတာမျိုးကျွန်တော်တို့ထပ်ပြီးတော့တွေးဆနေပါတယ်အဲ့တော့တိတိကြကြလက်စုပ်လက်ကင်ကျွန်တော်မပြောသေးပါဘူးမဆွဆွဲသေးပါဘူးအချက်လက်တွေကိုကျွန်တော်ထပ်လိုက်နေပါတယ်ပြည်သူလူနဲ့တကွကျွန်တော်စီကိုပေးပို့တဲ့သူတော်တော်များများကတော့စေရီဖောက်ချမှုဟာမယိုးသားဘူးခံစစ်ပြင်တဲ့တောင်ခမ်းကြခံပြီးမှပြည်ဦးနေတဲ့မန္တလေးကိုထိုးဝင်လာမဲ့စစ်ကြောင်းတွေရေမနေ့ကအနောက်မြောက်ပိုင်းစစ်ဌာနချုပ်ထဲကိုပြစ်သွင်းလိုက်တဲ့ရှော့လိုက်တော့ခြေနေပြီနောက်ပြီးတော့ကရင်ဒေတာကအနည်းဆက်ဆုံးပင်လောင်းကနေဝင်လာနိုင်တဲ့လမ်းကြောင်းကြီးရဲ့ကိုဖျက်တော့ပြီးတမင်တကာဆယ်ရီရီဖောက်ချတာလားဆိုတဲ့တန်တရားပွားမှုကြီးရှိပါတယ်။ရှမ်းပြည်နယ်မှာရေကြီးတာကျွန်တော်တတ်တတ်တစ်ခါမှမကြဘူး။ဟုတ်တယ်။ပင်လောင်းလို့ပင်းတရားလို့အောင်ဘန်းလို့ကလောလို့မှာရေကြီးနေတယ်ဗျာ။ဒါအသိထူးခြားတဲ့အခြေအနေတစ်ခုပါ။တစ်ချက်ကသဘာဝတရားကြီးဟာမင်းအောင်လိုက်ဖက်စစ်တက်ကိုရက်တဲ့ရာငါတင်တင်နေငါကြောင်စလူလုံးမာတွေစေးကြုံးပြီလားလို့တွေးထင်စရာရှိတယ်တစ်ဖက်မှာလဲဆယ်ရီဖောက်ချတာဟာမင်းအောင်လိုက်စစ်မရှုံးအောင်ဖက်စစ်တက်စစ်မရှုံးအောင်တမင်တကာရုပ်မာစွာကြံစီပြီးဘဒူတည်တည်ငါတိမ်မာရင်ပြီးရောဆိုတကယ်တော့ကီလူဘလောက်တည်တည်သူစစ်မရှုံးရင်ပြီးရောဆိုတဲ့စိတ်ဓာတ်မျိုးနဲ့လှုပ်ဆောင်နေတာလို့ကျွန်တော်တို့တန်တရားပွားပါတယ်။ဒါလည်းတန်တရားပွားနိုင်လောက်အောင်အချက်တွေရှိပါတယ်။ဒီကနေ့ပြည်သူလူထုမြောင်များစွာဟာအိမ်တွေပြိုရေတွေနစ်ကြားနဲ့ထောင်နဲ့ချီပြီးတည်နေတဲ့အချိန်မှာမင်းအောင်လိုက်ဖက်စစ်တဲ့ရဲ့လေတဲ့ဟာပြည်သူလူထုကိုတည်နေဖို့တစ်ချက်မှအားထုတ်ကြိုးပမ်းခြင်းမရှိပဲပြည်သူလူထုကိုလေနဲ့ဘုံကျဲတတ်ဖို့သာအာယုံဆိုင်ရရရှိပါတယ်။ကဲဒါကတော့ဆယ်လီမီတာ30ချက်လေးပဲဖြစ်ပါတယ်နော်။အဲ့တော့စစ်ကောင်စီကတကယ်ပဲပေါ့နော်။သူစစ်ရေးတွေပေါ့နော်နိုင်ကျင်လို့ဒီစေဖောက်ချလာဆိုတာတော့30ရပြင်ဟာလေးဖြစ်ပါတယ်နော်။ဒါအပြင်အခုရေးကြီးသွားတဲ့နေရာတော်တော်များများကလည်းဆိုရင်စစ်ကောင်စီကိုအရင်မဆန့်ကျင်တဲ့နေတွေဖြစ်တယ်ပေါ့နော်။တော်လိုင်းရေးတွေတိတ်မရှိတဲ့နေရာတွေပေါ့နော်။အဲ့ဒါမှမဟုတ်လည်းဒီရေးကြီးမှုတွေဖြစ်ပြီးဒုက္ခရောက်တဲ့အခါမှာမင်းအောင်လိုင်းလုံးဝလှည့်ကြည့်တာမျိုးမရှိဘူးဆိုတော့တွေ့ရတယ်ပေါ့နော်။အဲ့တော့ဒါကတော့သူကတော့တကယ်ပဲနော်ဘသူတည်တည်ငတိမိုင်ပြီးရောဆိုပြီးတော့သူ့ရဲ့အာနာတီမြဲဖို့ဆိုရင်တော့ဘသူမှလည်းကယူဆိုင်တာမဟုတ်ဘူးဆိုတော့တွေ့ရပါမယ်။ဟုတ်ကဲ့ဒီညသတင်းရတော့ဒီလောက်ပါမယ်နော်။အစားအဆုံးကြည့်ပေးသူရောက်ဆိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။မင်းအောင်လိုက်မိစာစစ်ကပ်ပေးကြတဲ့နေကင်းလွတ်ပြီးတော့ဒီရေးပေးဒုက္ခအနေနဲ့အားလုံးကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။